ဒီကနေ့သာသနာတော်နှစ်2564နှစ်မြန်မာတက္ကသိုလ်1382ခုနှစ်ခရစ်နှစ်30ရက်5လ2020စနေနေ့ရန်ကုန်တိုင်းတကုံမြို့တောင်ပိုင်းမြို့နယ်အမှတ်104ရပ်ကွက်ရွှေဝင်းကျောင်းမဟုတ်ဝိပဿနာဓမ္မရိပ်သာကြီးအတွင်တရင်သုံးတော်မူကြကုန်သောဖျားမှုရှိသောတိုင်ဃာတော်အရှင်သူမြတ်တို့အားနေစွန်းစသီတို့ကိုဆက်ကလှူဒန်းပူဇော်ကြသည့်အလုထာယကအလုထာယီကမှမိသားစုပေါင်းတော်ကောင်းများကတော့အလုထာယကဦးထွန်းအောင်ကျော်အလုထာယီကမှဒေါ်သက်ထဦးနှင့်မိသားစုပေါင်းတော်ကောင်းများမှနေစွန်းနှင့်တကွခဲဝဲဘောစင်တို့ကိုမိမိတို့တတ်ဆွမ်းသမျှလူကြတန်းကြသာသနာပြုကြတာဖြစ်ပါတယ်လူရှင်လူမမိသားစုရင်းနဲ့တကွခမေတော်ကြီးများမေတော်ကြီးများအမှုထားပြီးတော့နေစဉ်နေစဉ်တရားစကားလေးတွေပြောကြလာခဲ့တာဒီကနေ့36ရက်မြောက်သို့ရောက်လာပြီဖြစ်ပါတယ်36ရက်မြောက်သောနေ့တွင်လူရှင်လူမမိသားစုရင်းနဲ့အားလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်ပေါင်းတော်ကောင်းတို့အားဒီကနေ့ကျေးဇူးပြုပေးမဲ့တရားတော်မြတ်ကအသင်လူသားဘာမှနေတလေတရားတော်လို့ဒီလိုလေးမှတ်သားထားလိုက်ပါ။ဘာတရားလဲလေအသင်လူသားဘာမှနေတလေတရားတော်လို့အဲ့တော့ဒီတရားနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားဆုံးမတော်မူခဲ့တဲ့အဆုံးအမတွေကိုအခြေခံထားပြီးတော့ကျေးဇူးပြုပေးပါမယ်။အဲ့တော့လောကကြီးမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဟောကြားထားတဲ့သုတ်တန်အနေအဖြင့်"အိုးအဝိဇ္ဇာသုတ်တန်"ဆိုတာရှိတယ်။အဲ့ဒီအဝိဇ္ဇာသုတ်တန်ဆိုတဲ့နေရာမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအဝိဇ္ဇာဘိကဝေပုပ္ပင်္ဂမအာကုတလနံဓမ္မနံတမပတ္တိယဘိကဝေယံတော်မြအိုချစ်သားတို့အဝိဇ္ဇာအဝိဇ္ဇာသည်အာကုတလနံဓမ္မနံတမပတ္တိယအာကုသူတရားတွေဖြစ်ဖို့ရန်အတွေ့ပုပ္ပင်္ဂမရှိပြီပဲဘိက္ခဝေယံတော်မြအိုချစ်သားတို့အဝိဇ္ဇာအဝိဇ္ဇာတိအာကုတလနံဓမ္မနံတမပတ္တိယအာကုတုတရားဤဖြစ်ဖို့ရာအတွေ့ပုပ္ပင်္ဂမရှိပြီပဲအဝိဇ္ဇာတဲ့အဝိဇ္ဇာဆိုတာဘာတိတာဘာပြောတာလဲဆိုရင်အကြောင်းအကျိုးအကောင်းအဆိုးနားမလဲတာအကြောင်းနဲ့အကျိုးအကောင်းနဲ့အဆိုးကိုနားမလဲတာကိုဘာလို့ခေါ်လဲအဝိဇ္ဇာလို့ရင်ပြောရင်မသိတာအဝိဇ္ဇာပေါ့အဝိဇ္ဇာဆိုတာကမသိတာအကြောင်းနဲ့အကျိုးမသိဘူးအကောင်းနဲ့အဆိုးမသိဘူးအဲ့ဒီလိုအကောင်းနဲ့အဆိုးအကြောင်းနဲ့အကျိုးကိုမသိတဲ့အဝိဇ္ဇာမြန်ဖြစ်နေပြီဆိုရင်တဲ့မိမိရဲ့ယဉ်တဲ့နှလုံးထဲမှာမသိမှုသာဖြစ်လာပြီဆိုရင်အကုသိုလ်တရားတွေဖြစ်ဖို့ရာအတွက်အဲ့ဒါရှိပြီပဲမတိရင်တော့အကုသိုလ်တရားတွေဖြစ်ဖို့ရာအတွက်ရှိပြီပဲမတိမှုဟာမတိရင်အကုသိုလ်တွေလာတော့မှာဘုဗ္ဗင်္ဂမအကုသလနံဓမ္မနံတမပတ္တိယအနောဒွေဝအဟိရိကံအနုတ္တပံအဲ့ဒီအဝိဇ္ဇာမိမိရဲ့ယဉ်တဲ့နှလုံးထဲမှာကိန်းအောင်ပြီးတော့မတိတော့ဘူးဆိုရင်အဟိရိကံအနုတ္တပံအဟိရိကအရှက်မရှိတော့ဘူးအနုတ္တပအကြောင်းအလန့်ကြီးလည်းမရှိတော့ဘူးအရှက်မရှိတာအကြောက်မရှိတာမကောင်းတာတွေပြုလုပ်ဖို့ရတဲ့အရှက်မရှိတော့ဘူးမကောင်းတာတွေကိုပြုလုပ်ဖို့ရတဲ့အကြောက်မရှိတော့ဘူးဘာဖြစ်လို့အရှက်ကြောင့်မရှိတာလဲမသိလို့ဘောမသိလို့မရှက်တာမသိလို့မကြောက်တာဒီလိုဖြစ်သွားတယ်အဟိရိကံအနုတ္တပံအဝိဇ္ဇာကတ္တဗိခဝေအဝိတ္တုနောအဝိဇ္ဇာရှိနေတဲ့ပုဂ္ဂိုလ်မှာအဝိတ္တုနောပညာမရှိတော့ဘူးပညာချူရင်းသွားပြီဘာဖြစ်လို့ပညာချူရင်းသွားတယ်လဲမေးရင်ကိုယ်ရင်ထဲမှာမသိမှုလို့ခေါ်တဲ့ဘာလို့ရှိလို့အဝိဇ္ဇာရှိလို့အဝိဇ္ဇာရှိရင်ပညာတွေချူရင်းသွားပြီအဝိဇ္ဇာကတ္တံဘေကဝေအဝိတ္တုနောမိစ္ဆာဒိဋ္ဌိပဟောတိအသိပညာတွေချူရင်းသွားပြီဆိုကြတဲ့ကအသိပညာမှမရှိတော့ဘူးဆိုရင်အမှန်မြင်မလားအမှားမြင်မလားအမှားမြင်တယ်အဲ့ဒီလိုအမှားမြင်ပြီဆိုတော့မှားတာကမိစ္ဆာမြင်တာကဒိဋ္ဌိဟောအမှားမြင်တယ်ဆိုတော့မိစ္ဆာဒိဋ္ဌိအမြင်မှားသွားပြီသူ့ရဲ့အမြင်တွေမှားသွားပြီ
အဲဒီလိုမိစ္ဆာဒိဋ္ဌိဖြစ်ပြီးဆိုလို့ရှိရင်မိစ္ဆာဒိဋ္ဌိတမိစ္ဆာဒိဋ္ဌိတဘေခဝေအဝိဇ္ဇာကတ္တဘေခဝေအဝိတ္တတုနောမိစ္ဆာဒိဋ္ဌိဘောဟတိမိစ္ဆာဒိဋ္ဌိတမိစ္ဆာသင်္ကပ္ပဘောဟတိအမြင်မှားရင်တဲ့မိစ္ဆာသင်္ကပ္ပဘောဟတိအမြင်မှားပြီဆိုရင်အတွေးတွေလည်းမှားရောအတွေးတွေမှားပြီဆိုလို့ရှိရင်မိစ္ဆာသင်္ကပ္ပကနေပြီးတော့မိစ္ဆာဝါစာအတွေးမှားရင်အပြောတွေလည်းမအပြောမှားရင်အလုတ်တွေလေမအလုတ်မှားရင်အလုတ်မှားတာနဲ့အသက်မွေးမှုတွေလေမအေးအသက်မွေးမှုတွေမအဲ့ဒီမှာဝိရိယတွေမတတိတွေမတမာရီတွေမဩတမာရီတွေမသွားပြီဆိုကြတဲ့ကတမာရီမတဲ့တမာရီတွေဖြစ်သွားပြီဆိုရင်မေချမ်းသာဖိုချမ်းသာနိဗ္ဗာန်ချမ်းသာနဲ့လေလွဲသွားရောပါချမ်းသာမှမရနိုင်တော့ဘူးတဲ့ချမ်းသာနဲ့လွဲသွားတာဟာတရားခံကတော့မတိလို့အဲ့တော့မိမိတို့ရဲ့ရင်းနဲ့နှလုံးထဲမှာအဲ့ဒီမတိမှုလို့ခေါ်တဲ့အဝိဇ္ဇာမိမိရဲ့တဏ္ဍာမှာရှိနေပြီဆိုတာနဲ့အမြင်ဒီမှားမယ်အမြင်ဒီမှားရင်စောစောကပြောခဲ့သလိုအတွေးတွေမှားအတွေးတွေမှားရင်အပြောတွေမှားအလုပ်တွေမှားဝိရိယတွေမှားတတိတွေမှားသမာဓိတွေမှားဒီလိုသွားတာအေးအတမွေးဝမ်းကြောင်းမှုတွေကစအကုန်လုံးမှားကုန်တာအေးအဲ့ဒီတော့ဒီနေရာလေးမှာပြုဒီကနေ့လူရှင်လူမမေတ္တာစုတွေအားလုံးကိုပြောပြရှင်းတာကမိမိတို့ရဲ့ရင်ထဲနှလုံးထဲမှာအမြင်မှန်ဖို့ရအတွက်မိမိရဲ့တန်တမ်းမှာအမြင်မှန်ကလေးရဖို့ရအတွက်တမ္မာဒိဋ္ဌိလို့ခေါ်တဲ့အမြင်မှန်ရဖို့ရအတွက်အကြောင်းအကျိုးအကောင်းအဆိုးကိုနားလည်တဲ့အဲနားမလဲတဲ့အဝိဇ္ဇာရှိရင်အမြင်မှန်နေမရနိုင်ဘူးနားလည်မှုတွေရှိမှအမြင်မှန်ရမယ်အကြောင်းအကျိုးတွေသိမှအမြင်မှန်နေရမယ်နော်အဲ့ဒီအမြင်မှန်ရင်အတွေးလဲမှန်တယ်အတွေးမှန်ရင်အပြောလဲမှန်အလုပ်လဲမှန်ဆိုတော့ချမ်းသာလေးရနိုင်တယ်အမြင်မှားတာနဲ့အတွေးမှားအပြောမှားအလုပ်မှားဆိုရင်ချမ်းသာနဲ့လွဲပဲအေးအဲ့ဒီတော့လောကကြီးမှာအမြင်ကလေးမှန်ဖို့လိုအပ်တယ်အမှန်ဖို့လိုအပ်တယ်အမြင်မှန်ဖို့လိုအပ်တယ်အမြင်မှန်မှအတွေးရလဲမှန်မယ်အတွေးမှန်ရင်အပြောလဲမှန်မယ်အလုပ်လဲမှန်မယ်နောက်အသက်မွေးမှုတွေမှန်မယ်ဝိရိယတွေမှန်တတိတွေမှန်တမာတိတွေမှန်အမြင်မှားရင်အတွေးလဲမှားအတွေးမှားရင်အပြောလဲမှားအလုပ်လဲမှားအသက်မွေးမှုတွေလဲမှားဝိရိယတွေမှန်တတိတွေမှန်တမာတိတွေမှန်နိဗ္ဗာန်နဲ့လွဲတဲ့နိဗ္ဗာန်ချမ်းသာမရနိုင်ဘူးအဲ့ဒီနိဗ္ဗာန်ချမ်းသာမရတာဟာအမြင်မှားသွားလို့နိဗ္ဗာန်ချမ်းသာရသွားတဲ့ပုဂ္ဂိုလ်ကြီးဟာအမြင်မှန်သွားလို့အေးဒါကြောင့်အမြင်ကလေးကအရေးကြီးတယ်လောကကြီးမှာနေကြတဲ့ပုဂ္ဂိုလ်ကြီးအားလုံးဟာလောကလူသားတွေတဦးနဲ့တဦးတယောက်နဲ့တယောက်ကလည်းအမြင်မှန်နေရှိဖို့မလိုဘူးလားလိုအပ်တယ်တဲ့လောကီချမ်းသာတွေနဲ့ပြည့်စုံရင်လည်းအမြင်မှန်ရှိရမယ်လောကုတ္တရာချမ်းသာတွေနဲ့ပြည့်စုံခြင်းနဲ့မေချမ်းသာပူချမ်းသာနိဗ္ဗာန်ချမ်းသာရခြင်းနဲ့ဆိုရင်လည်းအမြင်မှန်ရှိရမယ်။အမြင်မှန်မှအတွေ့မှန်မယ်။အတွေ့မှန်ရင်အပြောမှန်မယ်။အပြောမှန်ရင်လုပ်အလုပ်မှန်မယ်။အဲ့ဒီကနေအသက်မွေးမှုမှန်ဝိရိယမှန်တတိမှန်တမာရီမှန်နိဗ္ဗာန်နဲ့ရအောင်။အေးအဲ့ဒီတော့အမြင်ကလေးမှန်ဖို့လိုတယ်။အမြင်မှားရင်စီတန်းသွားတော့တာပဲတဲ့။အမှားတွေကစီတန်းသွားတော့တာ။အေးဒါနဲ့ပတ်သက်ပြီးတော့တခါတော့ကဦးဇင်းတို့လက်ထပ်ပြီးကစဇနီးမောင်နှံနှစ်ဦးရှိတယ်အဲ့ဒီဇနီးမောင်နှံနှစ်ဦးဟာလက်ထပ်ပြီးကစအင်္ဂလိပ်တဲ့အိမ်မှာသူတို့နေထိုင်ကြအဲ့ဒီလိုနေထိုင်နေတဲ့အချိန်မှာတစ်ဖက်ကအိမ်ကလည်းပဲအဲတစ်ဖက်ကအိမ်ကလူတွေကနေပြီးတော့အဝတ်ဒီလျှော့ဖို့အဲ့လိုအဝတ်ဒီလျှော့ဖို့ပြီးတော့လှမ်းနေတဲ့နေတိုင်းနေတိုင်းအဝတ်ဒီလျှော့ဖို့ပြီးတော့လှမ်းတဲ့အခါကျတော့ဒီဘက်ကဇနီးမောင်နှံနှစ်ဦးတည်းကအမျိုးသမီးကပြောတာကြည်စမ်းအဝတ်ကိုပြောင်းအောင်မလျှော်ဘူးအဝတ်ကလေးကိုပြောင်းအောင်မလျှော်တတ်တာတခါလေညစ်တိညစ်ပတ်ဆက်ပြားလဲတေးချာမသုံးတတ်ဘူးနဲ့တူတယ်ရေလဲတန့်တန့်ပြန့်ပြန့်မသုံးတတ်ဘူးနဲ့တူတယ်အဲ့တော့တကယ့်ကိုလျှော်နေတာပြောတာညစ်ညစ်ပတ်ပတ်နဲ့နောက်တရက်လာလဲအမျိုးသမီးကဒါပဲပြောနေတာကိုနဲ့ဘာမှမဆိုင်ဘူးဟိုဘက်အိမ်ကအဝတ်လျှော်ထားတာကိုဒီဘက်ကနေလှမ်းပြီးတော့သူကပြစ်တင်နေတာနောက်တနေ့လာလဲမြင်လိုက်တာနဲ့ကြည်စမ်းတရက်မှမပြောင်းဝှေ့လျှော်ထားတာရေကမတန်နာလားဆက်ပြားပဲမကောင်းနာလားဒါလေးကိုနားမလဲကြလူတွေကတော်တော်ခက်တာပဲတ
တော်ခက်တာပဲနဲ့ဆိုပြီးတော့ပြောပြောလာခဲ့တာတလာလုံးနီးပါဒီဇနီးမောင်နှံနှစ်ဦးရှိတဲ့နေရာမှာဇနီးတွေကဟိုဘက်အိမ်ကအဝတ်ပြောင်းအောင်မလျှော်တာကိုနေ့စဉ်နေ့စဉ်နီးပါလောက်အပြစ်တင်တာအဲ့လိုအပြစ်တင်ပြီးတော့တလာလောက်ကြားတဲ့အခါကျတော့အဝတ်ပြောင်းအောင်လျှော်ထားတာကိုသွားတွေ့တယ်။အော်ဒီနေ့တော့ပြောင်းသွားပြီတွေ့တယ်မို့လား။ဆက်ပြန်နဲ့ရေးတန့်နဲ့ကြကြနနလျှော်တာနဲ့တူတယ်။ကြီးစံဒီနေ့တော့ပြောင်းသွားပြီတွေ့တယ်မို့လားဆိုတော့အမျိုးသားပြောလိုက်တယ်။အဲ့ဒါမနေ့ကမှငါမှန်ဒီကိုရေးနဲ့ကြကြနနပြောင်းအောင်စီးပြီးတော့မှန်ဒီကိုတိုက်ချွတ်လိုက်လို့မို့အဝတ်ပြောင်းတာမဟုတ်ဘူးမှန်ပြောင်းသွားတာမှန်ပြောင်းသွားတာမှန်ကိုတန်ရှင်းရေးလုံးလိုက်လို့အဝတ်တွေကကြီးသွားတာဆိုပြီးတော့အဲ့ဒီလိုပြောလိုက်တယ်ဒါပေမဲ့လို့သူ့အမျိုးသမီးကဟိုဘက်ကိုဘက်အိမ်ကလူတွေအဝတ်မပြောင်းမှုကြီးပဲအပြစ်တင်နေတယ်တကယ်ကတော့အဝတ်ကမပြောင်းတာလားမှန်ကမပြောင်းတာအိမ်ကပြရင်းပေါက်မှန်ကညစ်ပတ်နေတယ်အဝတ်တွေကညစ်ပတ်နေတာပြရင်းပေါက်မှန်ကညစ်ပတ်နေတဲ့အခါကျတော့ဟိုဘက်အိမ်ကအဝတ်တွေကိုညစ်ပတ်နေတယ်လို့မြင်နေတာအဲ့ဒီအမြင်ကလေးမှားနေတာနဲ့တစ်ဖက်သားကအပြစ်တည်မြင်ပြီးတော့အေးအဲ့ဒါအဝတ်ကညစ်ပတ်တာမဟုတ်ဘူးမှန်ကညစ်ပတ်နေတာလို့ပြောလိုက်တဲ့အခါကျတော့မှအဲ့ဒီချက်မှအမျိုးသမီးဟာသူ့မှားမှန်းသိသွားတယ်အဲ့တော့လောကကြီးမှာနေကြထိုင်ကြတဲ့အခါမှာတဦးနဲ့တဦးတယောက်နဲ့တယောက်အမြင်ကလေးမှန်ဖို့လိုအပ်တယ်အဲ့ဒီလိုအမြင်မှန်ရင်အတွေးတွေလည်းမှန်လာမယ်အတွေးတွေမှန်ရင်အပြောဆိုတွေလည်းမှန်လာမယ်အလုပ်တွေလည်းမှန်လာမယ်အသက်မွေးမှုတွေမှန်တတိတွေမှန်တမာတိတွေမှန်ဆိုရင်လောကီချမ်းသာလည်းရနိုင်တယ်လောကုတ္တရာချမ်းသာလည်းရနိုင်တယ်အဲ့ဒီလိုမှမဟုတ်ဘဲနဲ့အမြင်မှားသွားရင်တော့အတွေးလည်းမှားအပြောလည်းမှားအလုပ်လည်းမှားအသက်မွေးမှုမှားဝိရိယမှားတတိမှားတမာတိမှားချမ်းသာနဲ့လွယ်အေးဒါကြောင့်လောကကြီးမှာအမြင်မှန်ဖို့အလုံးအင်မတန်မှအရေးကြီးတယ်အဲ့တော့ကိုယ့်အိမ်ကမှန်မကြည်တာကိုယ့်အိမ်ကမှန်ညစ်ပတ်နေတာကိုသူများအိမ်ကအဝတ်ညစ်ပတ်တယ်ဆိုပြီးတော့သွားမြင်ရတဲ့ပုံကိုယ်တွေသူများအပြစ်ကိုမြင်နေကြတဲ့ပုံကိုယ်တွေကလောကကြီးမှာအများကြီးပဲကိုယ့်အပြစ်ကိုကြတော့မသုံးသတ်တတ်ကြဘူးပေါ့နော်သူများအပြစ်ကိုပဲထောက်ထောက်ပြီးတော့ကြည့်နေကြတာသူများရဲ့အားနည်းချက်ကိုပဲရှာပြီးတော့ကြည့်နေကြတဲ့လူတွေကအများကြီးပဲကိုယ့်အပြစ်ကိုကြတော့မစင်ញင်နိုင်ကြဘူးမသုံးသတ်နိုင်ကြဘူးအဲ့ဒါအမြင်မှန်မရဘူးလို့ဆိုလိုတယ်အဲ့ဒီအမြင်မှားရင်တော့အဲ့ဒါဆင်းရဲဒုက္ခနဲ့လည်းလွယ်ဆင်းအဲချမ်းသာဒုက္ခနဲ့လည်းလွယ်ပြီတဲ့အမြင်မှန်မှချမ်းသာဒုက္ခတွေရနိုင်တယ်မိသားစုအတွင်းမှာလည်းပဲအမြင်မှန်ရင်စိတ်ချမ်းသာမှုကိုချမ်းသာမှုတွေရနိုင်တယ်အမြင်မှားရင်စိတ်ချမ်းသာမှုတွေကိုချမ်းသာမှုတွေနဲ့လည်းလွယ်တတ်တယ်အဲ့တော့အမြင်မှန်ဖို့မလိုဘူးလားအေးသူများအပြစ်ကြီးပဲမမြင်မဲနဲ့ကိုလည်းပဲစင်ញင်ရမယ်သုံးသပ်ရမယ်ကိုကမှားတာလားသူကမှားတာလားသူကမှားတာလားကိုကမှားတာလားဆိုတာအဲ့တော့သူများအပြစ်ကိုကြည့်ရတယ်လို့ကိုအပြစ်လည်းပဲကြည့်ရမယ်အဲ့ဒီလိုစင်ញင်သုံးသပ်နိုင်မှဒါပေမဲ့လို့ပုထုဇဉ်ပုဂ္ဂိုလ်တွေကတော့များသောအားဖြင့်ကိုအပြစ်ကြည့်တာလားသူများအပြစ်ကြည့်တာသူများအပြစ်ပဲလိုက်ကြည့်နေတဲ့ပုဂ္ဂိုလ်တွေကများတယ်တဲ့အဲ့တော့ကိုယ့်အပြစ်ကိုလည်းပဲကြည်ပြီးတော့အမှန်မြင်အောင်သုံးသပ်နိုင်ရင်မိသားစုအချင်းချင်းလည်းပဲငြိမ်းချမ်းပဲဘဝကိုအောင်မြင်အောင်လည်းတည်ဆောက်နိုင်ပဲနောက်ဆုံးမဲ့ချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာထိတောင်းမရနိုင်တာလားရနိုင်တယ်လားလောကလူသားတွေမဲ့ချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာမရနိုင်ရတာဟာဘာမှနေလို့လဲဆိုရင်အမြင်မှနေကြလို့လောကီချမ်းသာတွေနဲ့မပြည့်စုံကြတာလည်းဘာမှနေကြလို့အမြင်မှနေကြလို့တဲ့တယောက်နဲ့တယောက်သူများအပြစ်ကြီးပဲမြင်နေကြလို့တကယ်ချမ်းသာအစ်စ်ကိုမရနိုင်ရတာဟာသူများအပြစ်ကြီးပဲထိုင်ကြည့်နေကြလို့ကိုယ့်အပြစ်ကိုသာမြင်အောင်ကြည့်မယ်ဆိုရင်အဲ့ဒီလောက်ဆင်းရဲဒုက္ခရောက်เสียမရှိဘူးတဲ့ဒါကြောင့်အတတ်နိုင်ဆုံးအမြင်မှန်ရဖို့မလိုဘူးလားလောကီချမ်းသာမရတာဒီဘာမှလို့အမြင်မှလို့လောကုတ္တရာချမ်းသာလို့ခေါ်တယ်မဲ့ချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာမရတာလဲဘာမှလို့အေးအဲ့တော့တန်တရာထဲမှာတဝဲလေလေနဲ့ဒုက္ခတွေနဲ့ကျုံနေရတာဟာအသင်လူသားဗာမြန်မှားနေတယ်လို့လဲဆိုရင်အမြင်မှားနေလို့အဲ့တော့အတတ်နိုင်ဆိုကိုယ့်ဘက်ကိုလည်းပဲမှန်ကန်အောင်မြင်တတ်ဖို့လိုတယ်သူများကိုလည်းပဲအမှန်တိုင်း
မြင်တတ်ဖို့လိုတယ်သူ့ပဲကိုယ့်ပဲမျှပြီးတော့မြင်တတ်ဖို့လိုတယ်ဒါဆိုရင်မိမိတို့ရရှိထားတဲ့ဘဝမှာမိမိတို့ရဲ့ဘဝကိုငြိမ်းချမ်းအောင်မတည်ဆောက်နိုင်မှလားတည်ဆောက်နိုင်မှလားအေးသူများအပြစ်ကြီးပဲကြည်နေလို့ရပါမလားကိုယ့်အပြစ်လဲကိုယ်ကြည်ရမယ်အဲ့တော့သူများအပြစ်လဲပဲကြည်တဲ့လောက်ကြည်ရမယ်အရေးကြီးတာကဘာမှမဖို့အမြင်မမားဖို့တဲ့အမြင်မမားရင်ချမ်းသာနဲ့ဤတယ်အမြင်မားရင်တော့ချမ်းသာနဲ့ဝေးတယ်လို့ဒီလိုမှတ်ပါစောစောကသူများအိမ်ကအဝတ်တွေမပြောင်းဘူးဆိုပြီးတော့မြင်နေတဲ့အမြင်မားနေတဲ့အမျိုးသမီးဟာသူ့စိတ်ထဲမှာစိတ်ချမ်းသာနေလားစိတ်ဆင်းရဲနေလားစိတ်ဆင်းရဲနေတာဒေါသတွေဖြစ်နေတာဘာမှမဆိုင်မနဲ့သူများအဝတ်တွေမပြောင်းတာနဲ့ကိုတခါလေကိုအကုသိုလ်တွေဖြစ်နေတာနေရင်ထိုင်ရင်ကိုယ့်အိမ်ကနေပြီးတော့အကုသိုလ်တွေဖြစ်နေတာအဲ့ဒါဘာမှလို့အမြင်မှလို့အမြင်မှန်ရင်ဘာမှအကုသိုလ်ဖြစ်စရာကြောင်းမရှိဘူးတဲ့ဒါကြောင့်လောကကြီးဒီလောကလုံးမှာကြီးလိုက်ရင်လောကလူသားတွေဟာဒီတန်တရာတွေကနေရုံမထွက်နိုင်တော့အောင်ဒုက္ခပေါင်း16000ပြဿနာပေါင်း16000နဲ့ဖြစ်နေကြတာကိုပြန်ကြည့်လိုက်တော့အသင်လူသားဘာမြန်မှနေကြတယ်လဲဆိုတော့များသောအားဖြင့်အမြင်မှနေကြတယ်တဲ့အဲ့ဒီအမြင်ကလေးမှန်ကန်အောင်တဦးနဲ့တဦးတယောက်နဲ့တယောက်ညီညီနိုင်နိုင်ဆိုရင်ဒါဘဝမှာမငြိမ်းချမ်းစရာအကြောင်းမရှိဘူးတဲ့တဖြည်းဖြည်းနဲ့ငြိမ်းချမ်းမှုတွေမရမှလားရမှလားငြိမ်းချမ်းမှုတွေရပြီးရင်ဘဝမှာစိတ်ချမ်းသာမှုတွေရမယ်ကိုယ်ချမ်းသာမှုတွေရမယ်အဲ့ဒီကနေနိဗ္ဗာန်ချမ်းသာတိမရကြမှလားရကြမှလားအေးနိဗ္ဗာန်ချမ်းသာရဖို့ရအတွက်အခုဒီကနေ့အလှရှင်အလှမမိသားစုတွေဟာအော်တို့ဘာပဲပြောပြောရှိဝဝင်းချောင်းတိုင်းမှာတို့ပုံမုံကြောင်မှာသွားပြီးတော့နေစွန်လေးသွားကအောင်မယ်ဟိတ်နေစွန်လေးသွားလူအောင်မယ်ဟိတ်တို့အိမ်မှာနေရင်လည်းကုသိုလ်တွေတော့ပြုနေတာပဲဒါပေမဲ့ကြောင်းသွားပြီးတော့ပြုအောင်မယ်ဟိတ်ကဲနေစွန်တောင်းအောင်ယူမယ်ဟိတ်ဆိုပြီးတော့ကုသိုလ်ပြုလိုက်တဲ့အခါကျတော့အခုဒါနကုသိုလ်တွေမရဘူးလားသီလဆောင်ထိန်တော့သီလကုသိုလ်တွေလည်းမရဘူးလားအေးသီလကုသိုလ်တွေလည်းရတရားနာရတော့ဓမ္မသဝနာကုသိုလ်တရားဟောရတော့ဓမ္မဒေသနာကုသိုလ်ဒိဋ္ဌိစုကမ္မပဋိဒါနပတ္တနုမောဒနာဆိုပြီးတော့ကုသိုလ်တွေအများကြီးမရဘူးလားဩတို့တတ်နိုင်တဲ့လောက်ကလေးတို့သွားလူတော့ကုသိုလ်တွေအများကြီးရတာပဲဆိုတာဒါအမြင်မမှန်လို့လားမှန်လို့လားဒီကုသိုလ်ဟာလောကီချမ်းသာတွေရဖို့ရအတွက်လဲအထောက်ပံ့နေမပေးဘူးလားအဲ့ဒီကနေလောကုတ္တရာချမ်းသာရဲ့အထောက်ပံ့နေပါမဖြစ်ရမှလားဖြစ်ရမှလားအေးဒါကြောင့်လောကီချမ်းသာလောကုတ္တရာချမ်းသာနှစ်ဖြာသောချမ်းသာတို့ကိုရရှိစေနိုင်သောဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုတို့ကိုစွမ်းနိုင်သည်မြချင့်ကြံကြိုးကိုပွားများအားထုတ်ကြ၍မိမိတို့အလိုရှိတောင်းတနေတဲ့မေချမ်းသာဘူချမ်းသာနိဗ္ဗာန်ချမ်းသာထိလင်းလင်းမြန်းမြန်းမျက်မှောက်ပြုနိုင်ကြသည်ပုဂ္ဂိုလ်တို့ပုဂ္ဂိုလ်များများဖြစ်ကြပါစေလို့ဆန္ဒပြုရင်းအပ္ပမာဒိနာမမိမလျောမဘောမတန်ထတန်သောအပ္ပမာရာတတိတရားဖြင့်တံပါတိထကိုစီကိုငှပြည့်စုံနိုင်ကြပါစေကုန်တည်း